ဘာပေါ့အဓိကကတော့ကိုယ် motivation အရင်ရတာပေါ့နော်ဒီအာဒီနှစ်မှာအကောင်းဆုံးတရုတ်ဆောင်စုဆိုသတ်မှတ်ပေးလိုက်တဲ့ဆိုတာကိုယ်လို့တော့အများကြီးအင်အားရှိတာပေါ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်2023ခုနှစ်အတွက်မြမရုပ်ရှင်ထူးထူးစုချင်းမြင့်ပွဲအခမ်းအနားကိုတက်ရောက်လာကြတဲ့အနုပညာရှင်တွေရဲ့ဝန်စားစင်မှု fashion အမိုက်စားတွေနဲ့သူတို့ရဲ့ academy ရှင်ခုံတန်းတွေကိုမင်းမြတ်တင်ဆက်ပေးသွားမှာပါဒီ season ကိုအဓိကကူညီပံ့ပိုးပေးထားတာကတော့အောင်တမာတိစိန်ရွှေရေသနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းကပဲဖြစ်ပါတယ်ရှင်မရနိုင်ပါဘူး။ဟုတ်တယ်။အွန်ဒါတော့ဟိုပါမနော်ကာယကံရှင်ရဲ့တန်ဖိုးထားမှုပေါ်မှာပဲမူတည်ပါတယ်။ဟိုပေါ့အဓိကကတော့ကိုယ် motivation အရင်ရတာပေါ့နော်။ဒီအာဒီနှစ်မှာအကောင်းဆုံးတရုတ်ဆောင်စုဆိုသတ်မှတ်ပေးလိုက်တဲ့စုကကိုယ်လို့အတွက်အများကြီးအင်အားရှိတာပေါ့။အော်ဒါကတော့လေဟိုဒီနှစ်ကလူငယ်အားလုံးကအတူတူပဲသူတို့အလုံးနဲ့သူတို့အရင် stress တွေများတာလေ။ဆိုတော့မိဘအောင်စိတ်ထဲမှာရှိသည့်တိုင်အောင်သူတို့မပြောပြဘူးပေါ့နော်ဒါပေမဲ့ရှိတယ်ဆိုတာမြင်ရပါတယ်တချို့ပဲကြည့်ဖြစ်ပါတယ် the teacher တွေကတော့ကြည့်ဖြစ်ပါတယ်အကုန်လုံးတော့မကြည့်ဖြစ်ဘူးဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်